မော်တော်ယာဉ်တင်သွင်းခွင့်အတွက် free permit ရှောက်ထားခြင်းကိုကာယကံရှင်ကိုယ်တိုင်ရှောက်ထားမှသာခွင့်ပြုတော့မှာဖြစ်ပါတယ်။ဦးတိုက်စင်ကသတင်းပေးပို့ထားတာပါရှင်။ free permit အတွက်ရှောက်ထားရမှာကာယကံရှင်ကိုယ်တိုင်လာရောက်ရှောက်ထားတာကိုပဲခွင့်ပြုတော့မယ်ကြောင်းမော်တော်ယာဉ်တင်သွင်းခြင်းနဲ့တက်ဆိုင်သောလုပ်ငန်းများကြီးကြပ်ရေးကော်မတီကဒီဇင်ဘာ13ရက်နေ့စွဲနဲ့ဒီကနေ့ထုတ်ပြန်လိုက်ပါတယ်။ဒါဟာမှတ်ပုံတင်အတူအိမ်တော်စင်အတူတွေနဲ့ရှောက်ထားတာကိုစီစစ်တွေ့ရှိလို့ဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။တက်ဆိုင်ရာစုအဖွဲ့ကခုလိုယုံကြည်ထုတ်ပြန်လိုက်တဲ့အကျိုးစားဟာ free permit နဲ့တင်သွင်းနေတဲ့ကားရောင်းစင်တာတွေကိုများစွာထိခိုက်မှုရှိစေတဲ့ကြောင့်မြန်မာမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ပြန်ပြူရောင်းချသူများအသင်းရောင်းတိုင်းဒူဥက္ကရာကသုံးသပ်ပြောပါတယ်။နောက်ကသူတို့ခွက်ပြူထားတဲ့ဘောင်တစ်ခုထဲမှာပဲကျွန်တော်တို့ကဒီလူတွေဒီမတ်ပုံတွေကောင်စင်ကိုကျွန်တော်တို့ငားတယ်ကျွန်တော်တို့ငွေထည့်ထားတယ်အဲ့ထဲမှာ free permit ကို permit ထွက်ဖို့အတွက်ကျွန်တော်တို့စောင့်နေတယ်။အဲ့စောင့်နေတဲ့အထဲမှာကျွန်တော်တို့ဂျပန်မှာကားတွေဝယ်ထားတာရှိတယ်။အဲ့ဝယ်ထားတဲ့ကားတွေအတွက်ပါ permit မထွက်ဘူးဆိုလို့ရှိရင်နောက်နှစ်မှာကျွန်တော်တို့ကဒီ select ကပ်ပေးရမယ်ဆိုတာရှိတယ်နီး2017အနေစပြီးတော့ဆိုတော့အခက်ခဲတွေအများကြီးဖြစ်ပါတယ်ကို။ဆုံးဒီလိုမျိုးကြီးညာချက်တစ်ခုကိုဒီလိုအနီးကပ်ပြီးမှဟိုဒီညစဉ်းစားမနစ်ကိုထုတ်ပြီးတော့ကျွန်တော်တို့တခါလေးကြင့်သုံးတဲ့အခါကျတော့အခုမဖြစ်သင့်ဘူးလို့တော့ထင်တယ်ကို။ဗန်နိုင်ငံကနေကားတင်သွင်းရောင်းချနေတဲ့လုပ်ငန်းရှင်တို့ကတော့လက်ရှိအနေအထားအရရန်ကုန်ကားဝယ်အောင်ဈေးကွက်မှာကားတန်ဖိုးတွေကအတက်ဘက်ကိုပဲဥတီသွားဖို့ရှိတယ်လို့ပြောပါတယ်။ခုနဟွန်ဒါဖစ်တွေပေါ့ဆိုပါစို့ Pro Box တွေပေါ့ဒီကားတွေကအခုချိန်မှာတရာကျော်ကျော်လေးရှိတယ်။အဲနောက်နေ့ကျရင်ဒီကားတွေတင်သွင်းနေတယ်ဆိုရင် Silicon လို့ဖြစ်နေတယ်။ Silicon မဲ့ဆို Automatic ဒီကားတွေကနှစ်အကျော်တန်ဖိုးဖြစ်သွားမယ်။နော်အဲ့တော့နောက်နှစ်မှာတော့ဒီကားတွေကိုတော့ Blue Man Silicon ပြီးတော့တွင်းမှာတော့မဟုတ်ပါဘူး။ဒါပေမဲ့လက်ရှိတင်သွင်းထားတဲ့ကားတွေကတော့နောက်နှစ်မှာတင်သွင်းလို့မရတော့တဲ့အတွက်ဈေးတွေကတော့တူတူကိုကိုဒါတော့ထိမ့်မီရောက်ညတော့မယ်အဲထိမ့်မီရောက်ညတဲ့အခါမှာဝယ်လိုအားတွေကပြုံပြီးကြလာမယ်ဆိုရင်ပစ္စည်းရှားပါမှုပို့ပြီးတော့ဈေးတက်သွားမယ်လက်ရှိမှာဆိုရင်လည်းရန်ကုန်ကားဝယ်အောင်ဈေးကွက်မှာရှင်းအိုအနန်စလစ်ရှားပါမှုကြောင့်စလစ်တစ်စောင်တန်ဖိုးက3120စွန်းစွန်းရှိပြီးကားတန်ဖိုးတွေကလည်းပြည့်မြ15ရာခိုင်နှုန်းနီးပါးမြင့်တက်နေပါတယ်ခင်ဗျာကျွန်တော်တိုင်စင်ဒရင်ပေးပို့ထားတာပါ